Hey everyone, အားလုံးပဲမင်္ဂလာပါ Tinny your speaking partner ကနေကြိုဆိုပါရစေဒီနေ့ဗီဒီယိုထဲမှာတော့အင်္ဂလိပ်စာကိုအခုမှစပြီးလေ့လာမယ့်သူတွေအနေနဲ့ဘယ်ကစရမလဲဘာတွေလေ့လာရမလဲဘယ်လိုလေ့လာရမလဲဆိုတာကိုတစ်ဆင့်ချင်းရှင်းပြပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုကိုကြည့်ပြီးသွားတာနဲ့အင်္ဂလိပ်စာကိုကိုယ်တိုင်စပြီးတော့လေ့လာနိုင်မှာဖြစ်လို့ဗီဒီယိုကိုအဆုံးထိကြည့်ဖို့ပြောချင်ပါတယ်ကဲဒါဆိုလို့ရှိရင်စလိုက်ကြရအောင် Number 1 Learn common words first အင်္ဂလိပ်စာကိုအခုမှစပြီးတော့လေ့လာတဲ့သူတွေအနေနဲ့အသုံးအများဆုံးစကားလုံးတွေကိုသိထားမယ်ဆိုလို့ရှိရင်လေ့လာရတာပို့ပြီးတော့လွယ်ကူမှာဖြစ်ပါတယ်အခုမြင်နေရတဲ့ words တွေက English language မှာအသုံးအများဆုံး action verbs တွေကိုဖော်ပြထားတာဖြစ်ပါတယ် Number 2 Start with easier grammar ပထမဆုံးအချက်အနေနဲ့သိထားရမှာကသင်ရဲ့ grammar က perfect ဖြစ်နေဖို့မလိုပါဘူးအင်္ဂလိပ်စာမှာ grammar tense 12မျိုးရှိပါတယ် beginner အနေနဲ့အရေးအကြီးဆုံး tense 3ခုပဲအရင်သိထားဖို့လိုပါတယ်ကြည့်ဒါဆိုလို့ရှိရင်ဘယ် rules တွေဖြစ်မလဲဆိုတာကိုကြည့်လိုက်ကြရအောင်ပထမဆုံးတစ်ခုက simple present tense ဖြစ်ပါတယ်ဒီ rule ကိုသိထားမယ်ဆိုလို့ရှိရင်လက်ရှိဖြစ်နေတဲ့အကြောင်းအရာတွေအလေ့အထတွေနဲ့အမှန်တရားတွေကိုပြောလို့ရပါတယ်ဥပမာ I go to work on Mondays ငါတနင်္လာနေ့တွေမှာအလုပ်သွားတယ် I sleep at 11 p.m. ငါည7:00နာရီမှာအိပ်တယ် I have breakfast at 7. ငါမနက်9:00နာရီမှာမနက်စာစားတယ်ဆိုပြီးတော့ပြောတာဖြစ်ပါတယ်ဒုတိယတစ်ခုကတော့ simple past tense ဖြစ်ပါတယ်ဒီ rule ကိုသိထားမယ်ဆိုလို့ရှိရင်အတိတ်ကအကြောင်းတွေကိုပြောလို့ရပါတယ်ဥပမာ I went to the cinema yesterday ငါမနေ့ကရုပ်ရှင်ရုံသွားခဲ့တယ် I got married 2 years ago ငါလွန်ခဲ့တဲ့နှစ်ကမင်္ဂလာဆောင်ခဲ့တယ် I met him the other day ငါသူ့ကိုဟိုတရက်ကတွေ့ခဲ့တယ်ဆိုပြီးတော့ပြောလို့ရပါတယ်တတိယ rule ကတော့ simple future tense ဖြစ်ပါတယ်ဒီ rule ကိုသိထားမယ်ဆိုလို့ရှိရင်ညီမတို့အနာဂတ်အကြောင်းတွေကိုပြောလို့ရမှာဖြစ်ပါတယ်ဥပမာ I will leave tomorrow မနေ့ပြန်ကျရင်ငါသွားတော့မယ် I will meet him the next day နောက်ရက်ကျလို့ရှိရင်သူနဲ့တွေ့မယ် He will call me tonight သူငါ့ကိုဒီညဖုန်းဆက်လိုက်မယ်စသည်ဖြင့်ဒီ tense 3ခုကိုသိရုံနဲ့တင်လက်ရှိအတိတ်နဲ့အနာဂတ်အကြောင်းတွေကိုပြောလို့ရမှာဖြစ်ပါတယ် Number 3 Small amount of listening များသောအားဖြင့်က listening to တတ်ရှင်နေဆိုလို့ရှိရင် movie တွေကိုကြည့်လို့ပြောပါတယ်ဒါပေမဲ့ beginner တွေအနေနဲ့ကိုနားမလည်တာကြီးကို2နာရီလောက်ထိုင်ကြည့်နေမယ့်အစား1 to 5 minute လောက်ပဲရှိတဲ့တခြင်းနားထောင်တာမျိုးတွေဒါမှမဟုတ်လို့ရှိရင် TikTok ကဗီဒီယိုကြည့်တာမျိုးတွေကိုပို့ပြီးတော့လုပ်ဆောင်သင့်ပါတယ်အခုလို listening လုပ်တဲ့အခါမှာလည်းညီမတို့က daily လုပ်ဖို့လိုအပ်ပါတယ် Number 4 Start with what you needကိုလေ့လာတဲ့အခါမှာကိုယ့်အတွက်မဖြစ်မနေလိုအပ်တဲ့စကားလုံးတွေကိုအရင်စပြီးတော့လေ့လာပါဥပမာမိသားစုနဲ့ပတ်သက်တဲ့စကားလုံးတွေ family words အလုပ်နဲ့ပတ်သက်တာဆိုလို့ရှိရင် work words ရာသီဥတုအကြောင်းကလည်းမဖြစ်မနေသိထားရမှာမို့လို့ weather words စသည်ဖြင့်အစကနေစပြီးတော့လေ့လာသင့်ပါတယ်ကြည့်ဒါဆိုလို့ရှိရင်ညီမတို့နောက်ဆုံးအချက်ကိုသွားလိုက်ရအောင် Number 5 Practice practice လုပ်ဖို့အတွက်အခုပြောထားတဲ့အချက်6ချက်ကိုလိုက်လုပ်ကြည့်ဖို့လိုပါတယ်အင်္ဂလိပ်စာလေ့လာပြီဆိုလို့ရှိရင်ကိုလေ့လာထားတာတွေကိုမဖြစ်မနေ practice လုပ်ဖို့လိုအပ်ပါတယ်ပထမဆုံးအချက်အနေနဲ့ test လေးတွေဖြည့်ကြည့်ရပါမယ် Number 2အနေနဲ့ကနေ့စဉ်အသုံးချဖို့လိုပါတယ်စာရေးတာပဲဖြစ်ဖြစ်တယောက်တည်းစကားပြောတာဖြစ်ဖြစ်လုပ်လို့ရပါတယ် Number 3အနေနဲ့က vocabs တွေကိုပြန်ပြီးတော့ကြည့်ပေးပါ Number 4အနေနဲ့ကအင်္ဂလိပ်လိုပြောပါတယောက်တည်းပြောလဲရတယ်ဒါမှမဟုတ်လို့ရှိရင် conversation club တွေကြိုင်းပြီးတော့တော့ပြောရမျိုးလို့ရပါတယ် Number 5အနေနဲ့ကတော့နေ့စဉ်ဗီဒီယိုအတူလေးတွေကိုကြည့်ပေးရမှာဖြစ်ပါတယ် Number 6အနေနဲ့ကတော့ Tinny your speaking partner မှာလေ့လာဖို့ဖြစ်ပါတယ်စကားပြောသင်တန်းအနေနဲ့တခြားဗီဒီယိုတွေကိုလည်းအများနဲ့တင်ပေးနေတာဖြစ်လို့ဘယ်တော့မှလာပြီးတော့စုံစမ်းဖို့မမေ့ပါနဲ့ကြည့်ဒါဆိုလို့ရှိရင်အခုမှလေ့လာမယ့်သူတွေအနေနဲ့ဘယ်ကစပြီးတော့ဘာတွေကိုဘယ်လိုလေ့လာမလဲဆိုတာကိုနားလည်မယ်လို့မျှော်လင့်ပါတယ် So everybody thank you so much for watching and see you next time bye bye